Nhớ đi bờ xe của bên nhân bên này của gia đình đi đánh suy thay, nó nên đi tìm biết thế nào. Alo cái đấy mình sẽ cho phải rồi, nó cái đấy Shiba Dhamma Shiba rồi của Sali nhớ đã chỉ biết đấy, chỉ không mà yogi bố của cả. Thế thì alo cái đấy của Sri Radha Dhamma sai ông jam biết đó, when saya. Tại lúc when saya biết chỉ không mà Sri Radha mà thay biết chỉ có cho đi alo cái đấy huống của tập ham phiền biết đó phiền gì à, nó phiền gì biết chỉ có cho đó bao nhiêu đấy. Wadida Dhanata Ando Yevarupa Gata Badida Bam Wadida Dhanata Liyam Shanje Yutha Ayayi Adonai Ando Yewa Ayayi Ando Yewa Adonai Dale Rupa Gata Yubayo Umyogo Badida Bashu Ai Liyam Yi Pjanje Dharaga Jawain Dawain Sujazu Pjanje Dhare Liyam Yi Jawain Dawain Adwen Matishi Nire Yubayo Umyogo Sanshuva No Rupa Gata Bada Panada Brigama Wara Adigamadi Rupa Gata Yubayo Umyogo Bada Shudo Ada to Yoga Vadra Bogoya Tandanet Brigama da Wara Brigama I Wara di Adigamadi Jola Lomyo Dobe I Brigan Sraga Mulaga Aloga Gaday Mulego Tuba O Jawin Dowin Salo Shisi Domo Ide Boyo Shisibo Aloga so we change it. I love change it. Lunga Yago, Brigand of cover. Aloga go Majiro Vene, Aloga, and Leo, so in Advent, DC, needed you buy your Amugo Lambido GB. Gina Lucy, I am Yamudola. Yambo, Brigand Maya, Wara, Jodovi, Jodore at the Bavilla, the dog Alogo and that diadi, Rotogane, Aloga, the and that diadi, Guebio, Dada E. And Leo, Macanga, Artos, Finny. Era già quel giochi no? Dadami andare hi de ruba gada bina de dadami to alion di andare hi de quel baio to che di do ruba gada bi yubayo amyo go do leve na de di ma mien dui nai do bi alion pyauk twa di ne de pian ne the yubayo amyo mien thi la ma mien do bu di saka tait yi ji de no bwon ji do yoga matan ko shu de a pain le ma po bi do a yi ji pare Anabana never visit order that I never visit through that and the Madi side on the Madi to don't meet it, not so jazz. Danileva from Yamino, Kanagoma Pianshure. Danileva of Pianshura, Bajan Shuadle. So Yajini Yogamatan Shugane, but the lion Dagamatan Ajeni, Dagamatan Ajeni, so we got Nanive Hotel. Hotel at maybe Yoga was at Bogoga. Yoga Matango Shurome, so in Dagamata, a Jenny Jayan, a Jenny Shunai Bare, a Jenny Jayan, a Jenny Shunai Bare. Titanamara, a Jenny, Nanilo met the Beni Bar, no? I don't shoot like it, a Bangli Ma. Tajilivago, Ayo Bira, the Mari, to don't lay le. Leon Gide, Sab, Bore, Yogi, Lessi, Papilole. Anabanafi, Leon is so anger, Srotas and say, oh, to don't tell it, to Leon Gide, beyond the Quemato. The same day, we got ordered and his rodas and bought on Sebi, the money from resolution to order that Gaday. For when I say job, people like that, Leonie, so in the Galamium of Jamado. Twinking of my Dajiliva goes in the Kanagoma Pian Selebi solution. Dajiliva, I am not new as a gabi, need Dajiliva go Pramata, the mother of what the Bawa Laganado say, or to the needed Dinian John and Leonie got Bolavare. And the Leonie got Bonnie and Tinkama. Di Dajiliva goes celebrate the Madi Trone. Trone Lucy Yogi Boguga, a few Miado Tombo Migo Yonsa Twitter bar, no? Todo Anabana Rodas and the Madi Tombo. Order that Gadan Rodas and the Madi, and the Madi Tronda Bogumia, a Migo Yon Yeta, the Mini Basic and Bailon, Jola Lomo got at the Bonshiva. A few was that will be a few Malay, a beer Veda, my few and Lam Mashuga. And do is that the Golong Guambo, Shula Vizina to abuse my Dajiliva Mian Shua. Dajiliva is the Madi Troya. To don't like the Jingama, Wagons and get the Susu Juniaganis. Thou should get the Jilin Dobari as Saint Kudavi. Thou should get the Jilin Dobari as Saint Kudavi. Don't put Yagado Pandum Manduga, a Jironi Pidavi, to a Jiro Malet, Dajiliva Sebi Mian Shua. Subira Jingama Didagara Yogi Bogoga.
ဒီအကြည့်တော့အကြည့်ကဲကြီးကပျော်ကွဲမသွားခင်တော့အာဂတတကိုမြင်အောင်ရှုရပါတယ်ဒီတော့ဒီအကြည့်တော့အကြည့်ကဲဆိုတာကဘာလဲဝိသုဒ္ဓိမေအထက်ကထာမှာဖွင့်ဆိုထားပါတယ်နော်ဝိသုဒ္ဓိမေအထက်ကထာဒုတိယတွင်သမဏ81မှာဖွင့်ဆိုထားတယ်နော်သက္ခာတိပစ္ဆဝိတရူပတိနာဂဟနာပစ္စယဘဝေနအာဒတတလံဝိယဝိပတနတ္တပတတရူပံဘုရားရှင်ကပတတရူပဆိုပြီးအကြည့်ရုပ်5မျိုးဟောထားတယ်အဲ့ဒီအကြည့်ရုပ်တွေဒီဘယ်လိုသဘောရှိတယ်လို့မေးတော့သက္ခာတိပစ္ဆဝိတံသက္ကုပတတမျက်စိအကြည့်သောတပတတနာအကြည့်ခန္ဓာပတတနာအကြည့်ဇေဝပတတလျာအကြည့်ကာယပတတကိုယ်အကြည့်ဆိုပြီးတော့ပတတရုပ်အကြည့်ရုပ်ဘယ်နှမျိုးရှိလဲ5မျိုးအဲ့ဒီထဲမှာဘုန်းကြီးတို့ကာယပတတခေါ်တဲ့ကိုယ်အကြည့်တတ်ကထိတာကိုသိနိုင်တဲ့နေရာတိုင်းမှာတည်ရှိပါတယ်ခန္ဓာကိုယ်တစ်ခုလုံးကိုဘယ်နေရာပဲဖြစ်ဖြစ်လက်ကလေးနဲ့ထိကြည့်ပါထိမျိုးကိုသိတဲ့စိတ်တွေကာယဝိညာဉ်စိတ်ဖြစ်တယ်ထိုကာယဝိညာဉ်စိတ်တွေကာယအကြည်တတ်ရုပ်ကိုသာမှီပြီးတော့ဧကံဖြစ်ပါတယ်ဒါကြောင့်ထိမျိုးကိုသိတဲ့နေရာတိုင်းမှာကာယအကြည်တတ်ရှိလေတော့ဒီဒီကိုယ်လုံးမှာဘယ်နေရာကိုပဲထိလို့သိကြရုံမှန်ခဲ့ရင်တော့ကာယအကြည်တတ်ဒီကိုယ်လုံးအနှံပြရှိတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်အဲဒီတော့သက္ခုအကြည်ကမျက်စိမှာရှိတာမှန်တယ်နားအကြည်ကလည်းနားမှာပဲရှိတယ်နှာခေါင်းအကြည်ကနှာခေါင်းမှာရှိတယ်ရှားအကြည်ကရှားမှာပဲရှိတယ်ကာယအကြည်ကြတော့မျက်စိနားနာလျှာကိုယ်နှလုံး6ဌာနလုံးမှာအကုန်လုံးရှိနေရှိလိုက်တဲ့အချိန်ကကျတော့သက္ခာတိပစ္ဆဝိတသက္ခုပတ္တဒအစရှိသော5မျိုးသောပတ္တဒယုတ်တိရူပတိနာယူပါယုံသတိတို့ကိုဂဟနာပစ္စယဘာဝိနခံယူခြင်းကအကြောင်းတရားဤအဖြစ်ဖြင့်သင်္စားပြောတာပါနော်ဒီအကြည်တတ်ဒီမှာရူပယုံတတ်သက္ခုအကြည်တတ်နဲ့ဝေမနောအကြည်တတ်မှာရူပယုံကလာပြီးတော့ရှေ့ရှုထင်းတယ်နာအကြည်တတ်နဲ့ဘဝေမနောအကြည်တတ်မှာတတ္တယုံအတန်တတ္တယုံကရှေ့ရှုလာပြီးတော့ထင်းတယ်နှာခေါင်းအကြည်နဲ့ဘဝေမနောအကြည်မှာအနတ်ကန္နာယုံကလာပြီးတော့ရှေ့ရှုထင်းတယ်လျာအကြည်နဲ့ဘဝေမနောအကြည်မှာရတ္တယုံကရှေ့ရှုလာထင်းတယ်ကိုယ်အကြည်နဲ့ဘဝေမနောအကြည်မှာဘုဒ္ဓဘာယုံလို့ခေါ်ဆိုအပ်တဲ့ပထဝီတေဇောဝါယောယုတ်3မျိုးကရှေ့ရှုလာပြီးတော့ထင်းပါတယ်ထင်းလိုက်တဲ့အချိန်ကမှဒီရုပ်တွေကိုဒီအကြည်တတ်တွေကလှမ်းပြီးယူနိုင်တဲ့အကြောင်းတရားဖြစ်တယ်လို့ဒီလိုပြောတာတကယ်တော့ရုပ်တွေကလှမ်းပြီးတော့အာယုန်တွေကိုယူတာတော့မဟုတ်ဘူးဒီရုပ်တွေကိုမှီတွယ်ပြီးဖြစ်ပေါ်သွားတဲ့သက္ကဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇီဝဝိညာဉ်ကာယဝိညာဉ်ခေါ်တဲ့ဝိညာဉ်စိတ်တွေကယူတာပါညောင်ဆောင်တွေကြွကြော်နေတဲ့မြို့ကလည်းဆူလိုက်တာဒီเจ้าကလည်းဆူလိုက်တာဆိုတော့เจ้าကဆူတာဟုတ်သလားမဟုတ်ပါဘူးเนาะเจ้าမှာရှိတဲ့လူတွေကသာဆူတာပဲအဲ့ဒီပုံစံအတိုင်းပဲစကားကတခါတလေကျင်းစားပြောတာပါเนาะအဲ့တော့ဒီအာယုန်တွေကိုအာယုန်5မျိုးကိုဆံရအာယုန်တွေကိုလှမ်းပြီးတော့ယူနိုင်တဲ့အကြောင်းတရားအဖြစ်ဖြင့်ဒီအကြည်ရုပ်5မျိုးဒီပေါ်နေတယ်ဖြစ်ပေါ်နေတယ်ဖြစ်ပေါ်တဲ့အခါဘယ်လိုပုံသဏ္ဍာန်လဲဒါလေးဘုန်းကြီးပြောကြည့်လို့ပါအာဒတတလံဝိယဝိပတနတ္တာဒါကအရေးကြီးပါတယ်လုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ခါမှာဒီစကားလေးတွေကပကြီးကရဲ့တစ်ချက်ကိုဘယ်လိုရှိတယ်ဆိုတော့ရေးဆွဲပြနေတဲ့စကားလေးတွေဖြစ်တယ်ကျင်းမုံအပြင်လိုကိုကြီးနေတယ်ဘယ်နဲ့တော့အကြည်တတ်တဲ့ဒီလိုလုံးရှိတာမရှိဘူးလားထိတာသိနိုင်တဲ့နေရာမှန်ခဲ့ရင်တော့ရှိနော်ဘာအကြည်တတ်လဲလို့မေးရင်တော့အထွတ်တပြည့်အကြည်ရုပ်5မျိုးပဲအထွတ်တပြည့်ကာယအကြည်ရုပ်ပဲနော်အဲ့ဒီကာယအကြည်ရုပ်တွေကအာဒတတလံဝိယကျင်းမုံအပြင်လိုကြီးနေပါတယ်အာဒတတလံဝိယဝိပတနတ္တကျင်းမုံအပြင်လိုကြီးနေတဲ့အတွက်ကြောင့်ဒီရုပ်5မျိုးကိုပတ္တရူပပတ္တရုပ်လို့မြတ်စွာဘုရားဟောထားပါတယ်ဆိုပြီးအထက်ကရှင်းထားတယ်ရှင်းတယ်လိုက်တဲ့အချိန်ကဘုန်းကဓာကြီးလေးပါးဖြင့်တမာတိထူထောင်လိုက်တဲ့အပိုင်းလေးမှာယောဂဝဆရပုဂ္ဂိုလ်ကဓာကြီးလေးပါးကိုစွတ်စွတ်ဆက်ဆက်နဲ့တမာတိထူထောင်လိုက်ပြီဆိုလို့ရှိရင်ဝါကောင်းဆိုင်ကဲ့သို့အဖြူတွေ့ပြီဒီအဖြူမှလည်းဆက်ပြီးတော့ဓာကြီးလေးပါးကိုအာယုံယူပြီးဆက်လက်ပြီးတမာတိထူထောင်နိုင်ခဲ့ရင်ကျင်းမုံမှန်အပြင်လိုရေခဲတုံးဖန်တုံးမှန်တုံးလို့ကြည်နေတဲ့အကြည်ပင်ကြီးအကြည်တက်အတုံးခဲကြီးသွားတွေ့ပြီတွေ့လိုက်တဲ့အချိန်ကမှဒီအပိုင်းမှာတော့အာဂတတကိုမြင်အောင်ဆက်ပြီးရှုမယ်ဆိုရင်ကလအမှုန်လေးဆက်တွေ့တယ်အတိတ်ကပါရမီအရှင်ဝါအကောင်းနေတဲ့ပုဂ္ဂိုလ်များကတော့အာဂတတကိုအထူးတက်လဲရှားဖွေပြီးစူးစိုက်နေစရာတော့အကြောင်းသိမလို့တော့ဘူး။ဒါဒီလေးပါးကဒီအကြည်တော့အကြည်ကဲမှဆက်ပြီးရှုလိုက်တဲ့ဒီပြည့်ပြည့်တဲ့ကလအမှုန်လေးတွေကိုလွယ်လွယ်နဲ့တွေ့တတ်ပါတယ်။အဲဒီကလအမှုန်လေးတွေကိုတက်ခွက်လိုက်ရင်အမှုန်တိုင်းမှာပထဝီအာဘောတေဇောဝါယောအစင်အနတ်အယတာဩဇာဆိုပြီးအနည်းဆုံးသဘောတရား၈ခုရှိတယ်။တချို့ဇီဝိတအထိ9ခုတချို့သက္ခုအကြည်ကာယအကြည်စသည်ဖြင့်အကြည်တတ်တဲ့အထိဘာဝယုတ်အထိရေတွက်ကြည့်မယ်ဆိုရင်တချို့10ခုလောက်အထိရှိပါတယ်နော်
ရှိလိုက်တဲ့အချိန်ခါကျတော့အဲ့ဒီကလအမှုန်တိုင်းမှာဝဏ္ဏတယူပါယုံမပါဘူးလားပါတယ်အဲ့ဒီယူပါယုံဒီခုနကဓာကြီးလေးပါးကိုသိသိနေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့လင်းရောင်ကြီးကွယ်သွားရင်အဲ့ဒီကလအမှုန်လေးတွေတွေ့အောင်မလားမတွေ့တော့ဘူးလုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ကမှဒီစကားလေးတွေကသိအရေးကြီးတယ်နော်တတမိန်အတ္တရဟိတေရူပကတံပိနဒိဋ္ဌတိတတမိန်ထိုလင်းရောင်ကြီးသည်အတ္တရဟိတေကွယ်ပြောင်း၍သွားခဲ့သည်ရှိသောရူပကတံပိရူပယုံအမျိုးမျိုးသည်လည်းဗနဒိဋ္ဌတိယောကဝဆရပုဂ္ဂိုလ်ရဲ့ဉာဏ်၌မထင်ရှားတော့ပေအလင်းရောင်ပြောက်သွားတဲ့ဒီပြိုင်နေတဲ့ဒီကလအမှုန်လေးတွေရဲ့အယောင်တွေကိုလှမ်းပြီးမြင်နိုင်သေးလားမမြင်တော့ဘူးဒါယုတ်ကလအမှုန်မှမမြင်တဲ့ပုဂ္ဂိုလ်တယောက်ကယုတ်ကလတစ်ခုတစ်ခုမှာပရဝီအာဘောတိဇောဝါယောအစိဏယတဩဇာစသဖြင့်ပရမတ္ထယုတ်တရားလေးတွေကိုဆက်လက်သိသိဖို့ကိုဖြစ်နိုင်ပါဦးမလားမဖြစ်နိုင်တော့ဘူးနော်ဒါကြောင့်ဒီလေးယောက်ကြီးဒီသမထဘိုင်းမှာအလွန်အရေးမကြီးဘူးလားအရေးကြီးနေတယ်ဝိပဿနာဘိုင်းမှာလည်းအလွန်အရေးမကြီးဘူးလားအရေးကြီးနေတယ်ယုတ်ပရမတရားတွေကိုဟုတ်တိုင်းမှန်စွာသိအတွက်နံပရမတရားတွေကိုဟုတ်တိုင်းမှန်စွာသိအတွက်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိအတွက်ဒီလေးယောက်ကြီးစွန့်အကူအညီကိုရယူရပါတယ်ဒီလေးယောက်ကြီးဒီအတုသဖြင့်သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေကြောင့်ဖြစ်ပေါ်လာတယ်နော်ဒါကြောင့်ဒီသမာဓိကိုမျက်နှိုးလွန်းလို့တော့မဟုတ်ပါဘူးယုတ်ပရမတရားနံပရမတရားတွေကိုစနစ်တကျဟုတ်တိုင်းမှန်စွာသိအတွက်ဒီလေးယောက်ကြီးအကူအညီကိုလိုလားတောင်းတတဲ့အတွက်ကြောင့်ဒီသမာဓိကိုထတော်ညင်းတာဖြစ်တယ်နော်ကဲအလင်းရောင်ပြောက်သွားပြီဆိုလို့ရှိရင်ယူပါရောင်အမျိုးမျိုးကိုမတွေ့တော့ဘူးဆိုတော့ကလအမှုန်ကြီးရဲ့အယောင်လည်းမတွေ့တော့ဘူးခုနကမိမိမှတ်မှတ်ထားတဲ့အကြောင်းဝင်းဆိုကြပါစို့အကြောင်းဝင်းအတွင်းမှာအလင်းကလင်းရောင်ကြီးအလောကကတိုင်းကိုဖြန့်ကျက်ထားပြီးဖြန့်ကျက်ထားတဲ့အခါမှာဒီကြောင်းဝင်းအတွင်းပိုင်းခြားထားတဲ့အတွင်းမှာတည်ရှိတဲ့ယူပါရောင်အမျိုးမျိုးကိုလှမ်းကြည့်ရင်မြင်တယ်လို့ပြောတာမမြင်ဘူးလို့ပြောလားမြင်တယ်အဲ့အဘိညာဉ်စောကြမလားမကြသေးဘူးဒီဘက်ဇက်ကိုအဘိညာဉ်မကြသေးဘူးဒါသမထပိုင်းဥပ္ပစရသမာဓိနေမြေအတွင်းမှာပဲရှိနေသေးတယ်ဒီဥပ္ပစရသမာဓိကိုယောဂီပုဂ္ဂိုလ်တော်များများထူထောင်လို့ရနေပါတယ်နော်ဒါကြောင့်အထာနိနာပုဏ္ဏပုဏ္ဏပတ္တကိဇာနာမိဝပတ္တိပဝိသိတဝတတောထာယအလောကောပရိတဘောအထာဒုက္ခနဲ့အနိနာဤယောဂဝသရပုဂ္ဂိုလ်တိပုဏ္ဏပုဏ္ဏအဖမံအထတပါဏိကိဇာနာမိဝဒီဘဇက်ကိုအဘိညာဉ်ကြီးအခြေခံအကြောင်းရင်းဖြစ်သောအာလောကသရုဒ္ဓဇံသမာဓိပါဒကဇံကိုသာလျှင်ပုဝိသိတဝအဖမံထတဝင်စား၍တရောထိုသရုဒ္ဓဇမဟုထာယထ၍အာလောကအလင်းရောင်ကိုပရိဒဘောဖြန့်ကျက်အပ်၏မိမိအခြေခံတတ်တဲ့ကခုနကကတိုင်း၈ပါးကတိုင်းတစ်ပါးတစ်ပါးမှာသမဘာ၈ပါး14မျိုးသောအချင်းအကိုအခြေခံထားတယ်ဘုလိုအခက်အခဲကြုံလာပြီဆိုလို့ရှိရင်တော့မိမိကအလောကကတိုင်းကိုဥတည်ထားရင်အလောကကတိုင်းသရုဒ္ဓဇသမာဓိကိုပြန်ဝင်စားပါဝင်စားပြီးတဲ့အခါဒီသရုဒ္ဓဇမထပ်ပြီးတော့ဒီလင်းရောင်ကြီးကိုတဖန်ပြန်ပြီးတော့ဖြန့်ကျက်ပါတဲ့နော်ဧဝံအနုကမေနအာလောကောဓမ္မကတောဟောတိဟောတိတိဧထအာလောကောဟောတုတိယတကံဌာနပရိသေတတိတတကံတထအာလောကောတိတတိဧဝဧဝံဤသို့လည်းအနုကမေနအစဉ်အတိုင်းအပြင်အာလောကလင်းရောင်ကြီးကိုအာလောကလင်းရောင်ကြီးသည်ဓမ္မကတောစွမ်းအားနှင့်ပြည့်စုံလာသည်ဟောတိဖြစ်၏အာလောကလင်းရောင်ကြီးသည်စွမ်းအင်ပြည့်ဝလာပြီကျင့်ပါမြတ်စွာတက္ကပြုလုပ်နေတဲ့အတွက်ဣတိကြသမထို့ကြောင့်ဣထဤနေရ၌အာလောကအယောင်အလင်းသည်ဟောတုဖြစ်စေတည်းဣတိဤသို့လျင်ယတကံဌာနအကျဉ်းမြတ်လောက်သောအယဌာနကိုပြိဿင်တတိဉာဏ်ဖြင့်ပိုင်းခြား၍ထား၏တထထိုပိုင်းခြားထားတဲ့အယ၏အတွင်း၌အာလောကအယောင်အလင်းသည်ဒိဋ္ဌတိယေဝတည်၍နေသည်သာလင်တည်းကျင့်ပါမြတ်စွာတက္ကလေ့ကျင့်ပါလေ့ကျင့်လိုက်ပြီဆိုလို့ရှိရင်တော့ဤအယအတွင်းကြောင်းဝင်ဆိုကြစို့နော်ဒီကြောင်းဝင်အတွင်း၌ဒီအလင်းရောင်သည်ဒီစေတည်းလို့ဒိဋ္ဌံလိုက်သည်နှင့်တပြိုင်နက်တည်းဒီအလင်းရောင်သည်ဒီနေတယ်နော်ဒီနေလိုက်တဲ့အတွက်ဘာဖြစ်လဲဒီဝတ္တံပိနိတိတေတဝပတ္တတရူပတတနာဟောတိဒီဝတ္တံပိတနေ့ပတ်လုံးသောလည်းဖက်နိတိတေတဝထိုင်နေ၍ပတ္တတောယူပါယုံအမျိုးမျိုးကိုကြည့်ရှု၍နေသောယောဂဝတ္တပုဂ္ဂိုလ်ရဲ့တန်တန်၌ရူပတတနံယူပါယုံအမျိုးမျိုးကိုမြင်ခြင်းဒီဟောတိဖြစ်ပေါ်၍နေပေ၏ဘယ်ယူပါယုံကြည့်မလဲမိမိပိုင်းခြားထားတဲ့နေမြေအတွင်းအလင်းရောင်ကတည်နေပြီတနေ့လုံးထိုင်ကြည့်လဲရသလားမရဘူးလားရနေတယ်အဲ့ဒါဟာဒီပါဇက်ကိုအဘိညာဉ်ဆိုင်ပလားမဆိုင်သေးဘူးနော်မဆိုင်ခင်အဆင့်ပဲရှိသေးတယ်ဒါကြောင့်ဒီလုပ်ငန်းခွင်လေးတွေကကိုကသုဒ္ဓဇံဝင်စားပြီးသုဒ္ဓဇံမှာထားပြီးတော့အာလောကအယောင်အလင်းကိုကြောင်းတော့ဖို့ကြောင်းဝင်နှဝင်းသုံးဝင်းစသည်ပေါ့မိမိကြိုက်တယ်လို့ဖြန့်ကျက်လိုက်ပြီး
ဖြန့်ကျက်ပြီးတဲ့အချိန်ကဒီအလင်းရောင်ဒီဒီစေတရီဆိုပြီးတော့ဒိဋ္ဌံလိုက်ဇံအထိမကူသေးဘူးမကူပဲနဲ့အလင်းရောင်ကိုဖြန့်ကျက်ပြီးဒီအလင်းရောင်ဒီစေတရီတော့ဒိဋ္ဌံလိုက်တဲ့ဒီပြိုင်နေတဲ့မိမိရဲ့ဘာဝနာစွမ်းဟုံကအလွန်အစွမ်းထက်လာပြီဆိုရင်အလင်းရောင်ကတည်နေပြီဒီနေ့လိုက်တဲ့အချိန်ကမှတစ်နေ့ပတ်လုံးတော့လေဒီအလင်းရောင်ရဲ့အတွဲမှလှမ်းပြီးကြည့်လိုက်မယ်ဆိုရင်ယူပါရောအမျိုးမျိုးကိုလှမ်းကြည့်မြင်နေတယ်နော်အဲ့ဒါကဘယ်ကတိုင်းပဲဖြစ်ဖြစ်သို့မဟုတ်ဘယ်သမာဓိပဲဖြစ်ဖြစ်ပါမြတ်သောအဖြစ်ဥပ္ပဇ္ဇရသမာဓိလောက်စိုက်မယ်ဆိုရင်လည်းအလင်းရောင်တွေထွက်တယ်မပဏဇသမာဓိစိုက်မယ်ဆိုရင်လည်းပြောဖို့ရတော့မလိုတော့ဘူးဒါကြောင့်ဘုန်းကြီးကတချို့ဒီကကြီးတွေမေးတယ်မေတ္တာကမ္မထန်စီးပြနေပြီတဲ့နတ်တွေတွေ့သလားလို့မေးတော့တွေ့တယ်တဲ့ပကြီးကားရဲ့နတ်တွေနဲ့တူသလားလို့ဘုန်းကြီးကမေးကြည့်ဘယ်နဲ့တော့ဒီကမကြီးတွေဘယ်လိုဖြေကြမလဲတချို့ကလည်းနည်းနည်းဆင်းနေဆိုပြီးဒီလိုဖြေတယ်နော်တချို့ကလည်းမတူဘူးဆိုပြီးတော့ဖြေတယ်မတူရင်ဘယ်လိုလဲလို့ပြောပြရင်တော့ပြောပြပြီးတော့နည်းနည်းတော့ခက်ခဲလိမ့်မယ်ရှင်းနေနော်ကဲအဲ့ဒီအချိန်ကမှယူပါရောအမျိုးမျိုးကိုမြင်ပြီးရတ္တိတိတောကမက္ကပရိပန္နောစေတပရိသောဩပမံညခါမှာမြင်ပြီးရှုကင်ပြီးတော့ခီးသွားတဲ့ပုဂ္ဂိုလ်ကိုဒီနေရာမှာဥပမာအနေနဲ့ထုတ်ဆောင်ပြီးပြပါလန်ခုဒေါလန်ခရီးတစ်ခုကိုသွားပြီးရှိခိရင်ကျင်းမှုအတဲမြစ်တွေကိုဒုတ်တစ်ချောင်းနဲ့အထုပ်ကြီးထုတ်ပြီးတော့မီးရှုပ်ပြီးတော့ညအခါမှာအလင်းရောင်အကူကြီးဖြင့်သွားလိုက်တယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ကဒီမြက်မီးရှုရဲ့လင်းရောင်ကြီးကြောင့်လမ်းမှာတည်ရှိနေတဲ့အရာဝတ္ထုအမျိုးမျိုးကိုတော့သူမြင်တယ်တော့မြင်မသွားဘူးလားမြင်သွားတယ်ဒီပုံစံအတိုင်းပဲနော်ဒီဘဇ္ဇကိုအဘိညာဉ်ရဲ့အခြေခံဖြစ်တဲ့ဒီဥပ္ပဇ္ဇရသမာဓိကြောင့်လည်းယူပါယောအမျိုးမျိုးကိုမြင်တတ်ပါတယ်နော်အဲဒီလိုယူပါယောအမျိုးမျိုးကိုမြင်လာပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဒီဘာလို့လဲမိုးလင်းလာပြီမိုးလင်းတဲ့အချိန်ကကျတော့ဒီမြမီးရှုရဲ့အကူကြီးယူနေဖို့လိုသေးလားမလိုတော့ဘူးတဏှာမှာဒီမြမီးရှုချင်းနှုတ်မခဲ့ပြီးတော့ကိုယ်သွားခြင်းတဲ့နေရာကိုလင်းလင်းချင်းနဲ့သွားလို့မရဘူးလားရတယ်အဲ့ဒီအတိုင်းပဲမိမိကအဋိဋ္ဌံပါရမီကအောင်သွားလို့လင်းရောင်ကြီးကတနေ့လုံးတီးနေပြီဆိုလို့ရှိရင်တော့တနေ့လုံးထိုင်ပြီးတော့ယူပါယောအမျိုးမျိုးကိုဒီလင်းရောင်ကြီးအတွဲမှကြည့်တော့လေကြည့်လို့ရနေတယ်ဗတ်မှန်လေးတွေလှမ်းကြည့်လို့ရတယ်ဘယ်နေရာမှာဘာရှိလဲလှမ်းကြည့်လို့ရတယ်စိတ်မချတဲ့ပုဂ္ဂိုလ်တွေကအိမ်ကတစ်တာနဲ့ထားခဲ့တဲ့ပစ္စည်းလေးရှိသေးရဲ့လည်းလှမ်းကြည့်လို့ရပါတယ်ဒါပေမဲ့အဲ့ဒါကကာမိသန္တနိရောဓဥဆောင်နေတဲ့အတွက်အဲ့ဒီတမာရီကတော့ခက်မြန်မြန်လေးရှင်းကြသွားလိမ့်မယ်နော်ကဲအဲ့ဒီလိုထင်လာပြီဆိုလို့ရှိရင်တော့ဘာဖြစ်လဲမိမိကြည့်လို့ရအရက်တွေကိုလှမ်းပြီးတော့ကြည့်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲတတရယံဒီဘဇကုနောဥပ္ပါတိကမောဒီဘဇကုအဘိညာဉ်ဖြစ်ပုံလေးပြောမယ်ဥဒ္ဒဗကရမေတ္တရူပရမဏကတဗမနောဓာရဝုဇ္ဇနိနာဥပ္ပစိတ္တဝနိရောဓိဒေဝရူပအရမဏကတဝသတ္တရိပင်စဝဇဝနာနိဥပ္ပိဇန္တိမိမိကြည့်လိုက်တဲ့ယူပါယောကိုအာယုံယူပြီးတော့မနောဓာရဝဇ္ဇတစ်ချိန်ကြပြီးတဲ့အချိန်ကမှဇော4ချိန်5ချိန်လောက်ကြတယ်ကြပြီးတဲ့ဒီပိုင်းနဲ့အဲ့ဒီမှာ6ချိန်မြောက်မှဖြစ်စေ5ချိန်မြောက်မှဖြစ်စေအဘိညာဉ်ဇောစပ်ပြီးကြတယ်အဲ့ဒီအဘိညာဉ်ဇောစပ်ပြီးကြပြီးဆိုတာနဲ့ဒီပိုင်းနဲ့ဒီအဘိညာဉ်ရဲ့စွမ်းအင်ကြောင့်လမ်းကြည့်မယ်ဆိုလို့ရှိရင်တော့အကုန်လုံးလိုပေါ့လေမိမိကြည့်လို့တဲ့ယူပါယောအမျိုးမျိုးကိုလှမ်းကြည့်လို့ရသွားတတ်ပါတယ်နော်သောတိပိနသကုဏဝိသုဒ္ဓေနအတိကဓမ္မနိသမန္တုတကေနတတေပသနာတိဟိနေပဏိတေသောနေဒုက္ခနေဒုက္ခနေဒုက္ခတေယထကမ္မုပကေတတေပသနာတိစသဖြင့်ဒီလိုဟောထားတယ်ဘယ်တော်ဘာဒီဟာဘယ်လိုကောင်းမှုကံဒီကိုပြုစုပြုထောင်ခဲ့တဲ့အတွက်ဘယ်ဘုံကရောက်ရှိတယ်လဲလှမ်းကြည့်လို့ရတယ်ဘယ်တော်ဒီဘယ်လိုမကောင်းမှုအကုသိုလ်ကံဒီကိုထူထောင်ခဲ့တဲ့အတွက်ဘယ်ဘုံဘဝဘယ်လိုမကောင်းတဲ့အပယ်ဘုံတွေကိုရောက်ရှိတဲ့အတွက်လှမ်းကြည့်လို့ရနေတယ်ဒီလိုဆိုရင်ကံအားလျော်စွာထိုဘုံဘဝသို့ကပ်ရောက်သွားတဲ့တော်ဒီကိုလှမ်းကြည့်လို့ရပြီဆိုရင်ဒီချိန်ခါမှာပြည့်စုံပရိက္ခညာဝင်မလာဘူးလားဝင်လာပြီနော်ဟောပုပ္ပေနိဗ္ဗာန်နှုတ်တိအဘိညာဉ်ပိုင်းမှာနာမရူပပရိစ္ဆေဒဉာဏ်ကဝင်ခဲ့တယ်ကိုဒီဘက်ချက်ကိုအဘိညာဉ်ပိုင်းရောက်လာတဲ့အချိန်ခါကျတော့ပြည့်စုံပရိက္ခဉာဏ်ကပေါ်မလာဘူးလားပေါ်လာပြီပြည့်စုံပရိက္ခဉာဏ်ကပေါ်လာတဲ့အတွက်ဘုန်းကြီးပြောချင်တာကဘာလဲနာလကမထေမြတ်ရဲ့ဥယျတော်ဖြစ်နေတဲ့အတိတ်အမည်ရှိနေတဲ့ကာလဒေဝီလယတေကြီးဟာဒီလောကီအဘိညာဉ်၅ပါးနဲ့ဇန်တမဘ၈ပါးကိုရရှိတော်မူတယ်ဆိုတဲ့အတွက်ဘုဗ္ဗေနိဗ္ဗာန်နုတ္တိအဘိညာဉ်လည်းမရဘူးလားရတယ်ဒီမှာဇက်ကိုအဘိညာဉ်လည်းမရဘူးလားရတယ်ရလိုက်တဲ့အတွက်နာမရူပပြိစ္ဆေဒဉာဏ်နဲ့ပြစ္ဆဘိကဉာဏ်နှစ်ပါးကိုထိုးတော်ကောင်းပြီးရသလားမရဘူးလားရနေတယ်ဒီချက်လားတူပဲခွန်ကြီးတို့
နာလကမထေရရဲ့အလောင်းလျာဖြစ်တဲ့သူတော်ကောင်းလေးထိုသူတော်ကောင်းလေးကလည်းဒီနာမရူပပြိစ္ဆေဒဉာဏ်နဲ့ပြစ္ဆယပရိကဉာဏ်တို့ကိုမိမိရဲ့ဥယျတော်ဖြစ်တဲ့နော်ကာလဒေဝီလယသိဓမ္မဖြစ်စေသို့မဟုတ်တခြားဆရာကြီးဓမ္မဖြစ်စေမသိဘူးလို့တော့မပြောနိုင်ပါဘူးသို့တော့ပြောနိုင်တဲ့အချက်တစ်ခုတော့ရှိတယ်အဲ့ဒီအချက်ကဘာလဲလို့မေးတော့35နှစ်လောက်ကြိုတင်ပြီးတော့သူကတောထွက်တယ်တောထွက်ပြီးတော့ယသိယဟန်တရားတွေကိုပွားများအထုတ်တယ်သဗ္ဗညုတဉာဏ်ရှင်ဖြစ်တော်မူတဲ့သူတော်ကောင်းတို့အားယေရှုရဲ့900ယဟန်ဖြစ်သည်ဖြစ်ပါစေလို့ဒီလိုဒိဋ္ဌံပြီးဂရေ80မှာကကျွယ်ဝချမ်းသာတဲ့စီစဉ်ဥစ္စာတွေအကုန်စွန့်လွတ်ထားခဲ့ပြီးတော့သူကတောထွက်သွားတဲ့သူတော်ကောင်းတူဖြစ်ပါတယ်အဲဒီလိုတောထွက်သွားတဲ့သူတော်ကောင်းတူကတောထဲမှာအိတ်လိုက်စားလိုက်ပဲလုပ်နေပါမလားမလုပ်ပါဘူးနော်သူရတဲ့ရတိုက်တဲ့ဇန်သမပတ်တွေလောကီဇန်သမပတ်တွေနဲ့လောကီအဘိညာဉ်တွေကိုတော့ရအောင်သူကကြိုးစားအထုတ်မယ်လို့ခံမှန်းလို့ရပါတယ်သို့တော့ဒီနေရာမှာပိုပြီးခံမှန်းလို့ရတာကတော့သူကပရိသမီတာပတ်တဲ့ပရိသမီတာဉာဏ်၄ပါးသို့ရောက်ရှိတော်မူတဲ့ယဟန္တာအရှင်မြတ်တစ်ပါးဖြစ်ပါတယ်နော်ဘုရားရှင်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာပြီးတော့ဒီပရိသမီတာဉာဏ်ကိုရရှိတဲ့တော်ကောင်းတွေကဘယ်လိုဖြစ်တယ်လဲပြည့်စုံရမယ့်အင်္ဂါရတဲ့၅ချက်ရှိတဲ့အ내ကအရေးအကြီးဆုံးအင်္ဂါရတစ်ခုကတော့ပုဗ္ဗယောဂဖြစ်ပါတယ်ဒီပုဗ္ဗယောဂကဝိသုဒ္ဓိမေအထက်ကရာဒုတိယအတွက်ဇာမေနာ82မှာဖွင့်ဆိုထားတယ်ဘယ်လိုလဲပုဗ္ဗယောဂနာမပုဗ္ဗဗုဒ္ဓနာသာသနိကတပစ္ဆာဂတိကဘာဝေနာယဝအနုလောမံကုတ္တရပုသမိပန္တာဝဝိပဿနာနုယောဂပုဗ္ဗယောဂဆိုတာဘာမှမဟုတ်ပါဘူးတဲ့ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာသံဃံသွားရင်လည်းကမ္မထံကိုဆောင်းပြီးတော့မှသံဃံသွားခြင်းသံဃံရွာကပြန်လာရင်လည်းကမ္မထံကိုဆောင်းယူပြီးမှသံဃံရွာကပြန်ခြင်းဆိုတဲ့ဂတပစ္ဆာဂတိကဝုတ်ကိုဖြစ်ခြင်းနဲ့ဖြစ်ခြင်းပြီးတဲ့အချိန်ခါကျတော့ဘာလုပ်ကြလဲယာဝအနုလောမကုတ္တရဘုသမိပန္တာဝဝိပဿနာအနုယောဂောကုတ္တရဘုညာရဲ့အနိဗ္ဗာန်ဖြစ်နေတဲ့အနုလောမဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုလည်းစီးပြန်ပါတယ်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာအတွင်းသဖြင့်ဒီနေရာမှာတော့သင်္ခါရုပ္ပကဉာဏ်ကိုရည်စူးထားတယ်ဆိုပြီးအထက်ကရာကရှင်းထားပါတယ်နော်သင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုဒီအရှင်နာလကမထေရီအထုတ်ခဲ့ဘူးလားအမထုတ်ခဲ့ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲအထုတ်ခဲ့ဘူးတယ်အထုတ်ခဲ့ဘူးတဲ့ပုဂ္ဂိုလ်တယောက်ကခုလိုဘုရားရှင်နဲ့တွေ့ပြီးအကြောင်းတိုက်ဆိုင်ပြီးပဲဆိုကြစို့နော်ဟိုသောတာတုကတသုတ်တံမှာဘုရားရှင်ဟောထားတယ်ပုဂ္ဂိုလ်တယောက်ကခုလိုရုပ်တည်နေသိသိပြီးအကြောင်းတရားအကျိုးတရားတွေသိသိပြီးအကြောင်းတရားနေတဲ့ကရုပ်နာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်ပြီးတော့ဒုညိဝိပဿနာအရှုနိုင်ပြီသို့တော်လဲပါရမီအားလျော်စွာမဲ့ဖို့နိဗ္ဗာန်ကိုမဆိုင်ဖဲနဲ့ဘုဒ္ဓရှင်အဖြစ်နဲ့ကွယ်လွန်ခဲ့ရရင်ထိုပုဂ္ဂိုလ်ဒီဘာဖြစ်မလဲသောမုဋ္ဌတတိကာလံကုရုမနောအညတရဒေဝနိကာယဥပပစ္စတိသောထိုပုဂ္ဂိုလ်သည်မုဋ္ဌတတိတတိလက်လွတ်သည်ဖြစ်၍ကာလံကုရုမနောသိခြင်းတရားကိုပြုလုပ်ခဲ့သည်ရှိသောအညတရဒေဝနိကာယအမမထတပ္ပသောနဗိနာလောကသို့ဥပပစ္စတိပရိသတိအဖြင့်ကရောက်တည်နေရပေ၏မုဋ္ဌတတိလက်လွတ်ပြီးသိတဲ့စကားကဒီနေရာမှာဒီကဆရာတော်ကလည်းရှင်းထားတယ်အထက်ကရာဆရာတော်တွေကလည်းရှင်းထားပါတယ်ဘုရားရှင်ရဲ့တရားတော်ကိုအောက်မေ့နိုင်တဲ့ဉာဏ်စမရှိတာကိုပြောလို့ရင်မဟုတ်ပါဘူးတဲ့ဘုဒ္ဓရှင်အဖြစ်နဲ့ကွယ်လွန်သွားခြင်းကိုသာပြောလို့ရင်ဖြစ်တယ်ဆိုပြီးရှင်းထားတယ်ဘုဒ္ဓရှင်များသည်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီးပြန်ပြီးတော့ပဲဝိပဿနာဇောတွေကမရဏတဏဇောရဲ့နေရာကိုယူနိုင်တယ်ပဲထားအောင်တော့ယူနိုင်တဲ့အချိန်ခါမှာဘုဒ္ဓမေဖို့နိဗ္ဗာန်မဆိုင်ဖဲဘုဒ္ဓရှင်အဖြစ်နဲ့ကွယ်လွန်ခဲ့ရင်ထိုပုဂ္ဂိုလ်မျိုးတွေကိုမုဋ္ဌတတိလက်လွတ်ပြီးနေတဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်တယ်ဆိုပြီးအထက်ကရာကရှင်းထားတယ်အဲဒီလိုတတိလက်လွတ်ပြီးတည်သွားတယ်ဆိုတော့ခုဒီအရှင်နာလကမထေရအလောင်းလျာကိုကြည့်ကြရင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းနဲ့သင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေစီးပြန်ခဲ့ဘူးသလားမစီးပြန်ခဲ့ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲစီးပြန်ခဲ့ဘူးတယ်စီးပြန်ခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်တယ်သောမုဋ္ဌတတိကာလံကုရုမနောအညတရံဒေဝနိကာယဥပပစ္စတိလာရကတိမြဲသွားတယ်နော်သောထိုပုဂ္ဂိုလ်သည်မုဋ္ဌတတိလက်လွတ်သည်ဖြစ်၍ကာလံကုရုမနောပုထုဇဉ်အဖြစ်နှင့်ကွယ်လွန်ခဲ့သည်ရှိသောအညတရံဒေဝနိကာယအမှန်မထတပါးပါသောနတ်ပြည်နတ်လောကသို့ဥပပစ္စတိပရိသန္တိအဖြစ်ကရောက်တည်နေရပေ၏နတ်ပြည်နတ်လောကတော့ကျင်းနေရောက်သွားပြီရောက်သွားတဲ့အချိန်ခါမှာဘာဖြစ်မလဲတတ္ထဓမ္မပဒပလဝန္တိတတ္ထဒုနတ်ပြည်နတ်လောက၌တတ္ထထိုအသစ်ဆက်ဆက်ဖြစ်နေသောနတ်သားရဲ့တန်တန်၌ဓမ္မပရာတရားဘုံအစုတို့သည်ပလဝန္တိထင်ရှားပေါ်လွင်၍နေကြလေကုန်၏ပရမတ္ထဓမ္မသဘာဝတို့ရဲ့ဒီနည်းဒုက္ခသစ္စာတရားလို့ခေါ်ဆိုအပ်တဲ့ဥပါဒနဲ့ခန္ဓာ၅ပါး
သမုဒယသစ္စာလို့ခေါ်ဆိုအပ်တဲ့ကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်လို့ခေါ်ဆိုအပ်တဲ့တရားအပုပ်အစုတို့သည်ဘလဝန္တိသူ့ရဲ့ဉာဏ်နဲ့မှဘောလောကြီးပေါ်နေတယ်ဘာဖြစ်လို့လဲဒီမကြီးဒီချက်ကလေးကတော့အာကိုကိုသိကောင်းပါလေသာသနာတော်မှာနော်ဘုန်းကြီးတို့ဒီမရဏသနာဇောဆိုကြဆိုဒီတော်ကောင်းကသူကနတ်ပြည်နတ်လောကကိုလိုလားတောင့်တတဲ့စိတ်ထားသူ့မှာမရှိပါဘူးအရဟတမအရဟတဖို့ကိုလိုလားတောင့်တတဲ့စိတ်ထားဖြင့်သူကပါရမီမျိုးစေ့တွေကိုထူထောင်ပြီးဝိပဿနာဘာဝနာကမ္မထကိုတကယ်တမ်းစီးပြင်းနေတဲ့တော်ကောင်းတာဖြစ်ပါတယ်အဲလိုစီးပြင်းတော့လေပါရမီကမရင့်ကျက်လို့မဲ့ဖို့နိဗ္ဗာန်မဆိုင်ခဲ့ဘူးဆိုရင်သင်္ခါရုပ္ပကဉာဏ်လောက်တော့သူကရောက်နေပြီရောက်လာတဲ့အချိန်ခါမှာယုတ်တရားကိုပဲဖြစ်စေနန္တရားကိုပဲဖြစ်စေအနိစ္စသောမှုဒုက္ခအနတ္တလက္ခဏာရဲ့သုံးဏတက်ကလက္ခဏာတစ်ခုကိုတင်ပြီးတော့ဝိပဿနာရှုနေပြီရှုလိုက်တဲ့အချိန်ခါမှာသူကသင်္ခါရတရားတို့ရဲ့အပြည့်တက်ကိုအာရုံယူပြီးရှုတယ်သင်္ခါရတရားဆိုတာကတော့ဒီဒုက္ခသစ္စာအမိရနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးသမုဒယသစ္စာအမိရနေတဲ့ကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားတနည်းအားဖြင့်ဝိဇ္ဇာတနာဥပါဒံတို့ခြံရံထားတဲ့သင်္ခါရကံတွေကိုသမုဒယသစ္စာတရားလို့ခေါ်ပါတယ်ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုသင်္ခါရတရားလို့ခေါ်တယ်ထိုသင်္ခါရတရားတွေရဲ့အပြည့်တဲ့ကိုအာရုံယူပြီးတော့အနိစ္စသုံးဖို့ဒုက္ခသုံးဖို့အနတ္တလက္ခဏာရဲ့သုံးတာတလက်စီတင်ပြီးတော့ဝိပဿနာရှုလာပြီရှုလိုက်တဲ့အချိန်ကနောက်ဆုံးကြတော့မိမိရှုွက်ကစုံနေခဲ့ရင်ယောဂီပုဂ္ဂိုလ်ကမိမိနှိမ့်ချိုက်ရာပရမတ္ထတန်တာတစ်ခုကိုရွေးချယ်ပြီးတော့ဝိပဿနာရှုခွင့်ရှိပါတယ်ယုတ်တရားကျရင်လည်းယုတ်တရားကိုဝိပဿနာရှုခွင့်ရှိတယ်နန္တရားတွေကလည်းဇာဏတရားကိုကြိုက်နှစ်သက်ခဲ့မယ်ဆိုရင်ဒုဇာဏတရားတွေပရမဇန်ဝင်စားလိုက်ပရမဇန်တရားတွေကိုဝိပဿနာရှုလိုက်ဒုတိယဇန်ဝင်စားလိုက်ဒုတိယဇန်တရားတွေကိုဝိပဿနာရှုလိုက်တတိယဇန်ဝင်စားလိုက်တတိယဇန်တရားတွေကိုဝိပဿနာရှုလိုက်သရုပ်တဇန်ဝင်စားလိုက်သရုပ်တဇန်တရားတွေကိုဝိပဿနာရှုလိုက်ဖြင့်သူကဒီလိုရှုနေပြီရှုရင်းနဲ့ပြုံးနေမရဏတနာဆိုကြပြီဆိုကြဆိုဒီတော့သရုပ်တဇန်ရဲ့အနတ္တအချက်ကိုရှုရင်းဖြင့်မရဏတနာဆိုကြပြန်ပြီထားတော့ဘဝတဲ့ခေါ်ဆိုအပ်တဲ့နတ္တဘဝမှာတည်ရှိနေတဲ့ပရိသန္တိကထိုမရဏတနာဇောကယူထားတဲ့အာယုံကိုပဲလှမ်းပြီးတော့အာယုံပြုပါတယ်ဒီတော့မရဏတနာဇောကသရုပ်တဇန်ရဲ့အနတ္တအချက်ကိုအာယုံပြုခဲ့ရင်နတ္တအသစ္ဆက်ဆက်ဖြစ်နေတဲ့ထိုပုဂ္ဂိုလ်ရဲ့ပရိသန္တိစိတ်ကလည်းဒီသင်္ခါရဒီသရုပ်တဇန်ရဲ့အနတ္တအချက်ကိုပဲအာယုံပြုနေတယ်ပရိသန္တိနောက်မှာဆက်လက်ပြီးဖြစ်ပေါ်လာတဲ့ဘဝရဲ့အကြောင်းတရားအဖြစ်နဲ့ဘဝမှာစိတ်အစဉ်မပြတ်စိတ်ရည်အတွက်ဖြစ်ပေါ်နေတဲ့ဘဝစိတ်ကလည်းဒီသရုပ်တဇန်ရဲ့အနတ္တအချက်ကိုပဲထိုးထွင်းပြီးတော့သိနေတယ်။အင်းရှင်ဘဝမနောအကြည်ကိုယ်တိုင်ကသရုပ်တဇန်ကဲ့သို့သောသင်္ခါရတရားတို့ရဲ့အနတ္တအချက်ကိုကိုယ်ကွယ်ကွင်းရှင်းရှင်းလင်းလင်းသိနေတဲ့သဘောရှိနေပြီရှိနေတဲ့အတွက်ဘုပုဂ္ဂိုလ်ဘာဖြစ်တယ်လဲသောတတသောတတတထဓမ္မတတတထဓမ္မပတ္တပလဝန္တိတံတော်ဘိက္ခဝေသတုပ္ပတောအထသောတတောခိပံယောဝိတေတဂာမိဟောတိဘိက္ခဝေจิตယံတို့တတထိုနပိနလောက၌တတထိုနတအတ္တိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဓမ္မပရာတရားပုဂ္အစုတို့သည်ပလဝန္တိထင်ရှားပေါ်လွင်၍နေကြလေကုန်၏သူရဲ့ပရိသန္တိသူရဲ့ဘဝင်စိတ်တွေကသတုတ္တဇံကဲ့သို့သောသင်္ခါရတရားတို့ရဲ့အနတ္တအချက်ကိုအာယုံပြုနေတယ်ပြုနေတဲ့အတွက်ဒီတရားပုဂ္အစုတွေကသူ့ရဲ့ဉာဏ်နဲ့မှဘောလောကြီးပေါ်မနေဘူးလားပေါ်နေပြီနော်ပေါ်လိုက်တဲ့အတွက်ဘာဖြစ်လဲဓမ္တော်ဘိက္ခဝေသတုပ္ပတောအထသောတတောခိပံယေဟဝိတေတဂာမိဟောတိဘိက္ခဝေစေတယံတို့သတုပ္ပတောတရားတော်ကိုအစဉ်လျောက်၍ရှုပါသုံးတတ်သောဝိပဿနာဉာဏ်နှင့်ရှင်တွဲလျက်ရှိသောတတိယဖြစ်ပေါ်ခြင်းသည်တန်တော်နှုံလေးလာသည်၏အထာခောတကယ်စင်စစ်မှားမှုခသောတတ်တော်ထိုတတ်တော်သည်ခိပ္ပံယေဝလင်းမြန်စွာသာလျင်ဝိတေတဂာမိမဉ္ဇဉ်ဖုန်ဉ္ဇဉ်နိဗ္ဗာန်ဆိုတဲ့တရားဒုတိယမြတ်ကိုရလေရှိသည်ဟောဒီဖြစ်၏တကယ်တော့တရားတော်တွေကိုဉာဏ်ဖြင့်အစဉ်လျောက်ပြီးတော့ဝိပဿနာရှုပါသုံးတတ်နေတဲ့ကနှီးသေးတယ်မဉ္ဇဉ်ဖုန်ဉ္ဇဉ်နိဗ္ဗာန်ဆိုတဲ့တရားဒုတိယမြတ်ကြီးကိုလင်းလင်းမြန်မြန်ကြီးကိုရနိုင်တယ်ဘယ်လိုတကယ်ကြီးအာကိုဖို့သိမကောင်းဘူးလားသိကောင်းတယ်သူများသားသမီးလှုပ်ကြွေးတာနဲ့ငမှုကိုကျွန်းခန်းတာနဲ့ဒီအသိဉာဏ်လေးတွေရရှိတာနဲ့ဘယ်ရင်ကကောင်းလဲဟုတ်ပြီဒါလူမျိုးကြီးမို့လို့ဖြေတာနဲ့တူတယ်နော်ဘုန်းကြီးကတော့ဘုန်းကြီးလူမျိုးကြီးတွေဘုန်းကြီးကတော့တော်လေးအားရနေတယ်နော်ဒီအသိဉာဏ်တွေကဘဝတရားကိုအစဉ်တည်းမြင့်နေတဲ့ဘုံဘဝသို့ရောက်အောင်ဆွဲပြီးတော့တင်ပေးနေတဲ့အသိဉာဏ်ဖြစ်တယ်ခုအရှင်နာလကမထေရလဲအတိတ်သန္တရာအဆက်ဆက်မှာရှိရှိဘုရားရှင်တို့ရဲ့သန္တရာတော်အတွင်းမှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းကြီးစီးပြန်ခဲ့တယ်။ဘာကြောင့်ပြောနိုင်တယ်လဲ။
Pari Damira Bada, Bridamida, and Liba, the Yoshido, Muda, Drogondo, Bizon Yame, Engaya, Nagu, and the Boba Yoga, Engaya Takudi, Jindi, Bawini Bare. Bawini Edition, she appears into it, Dana Refale. Then Garania got it at the Canada, like I don't and David, then Garubeka, Yando, take on Wibana, Sugar Bure, Sugar Bure, Todrogon to Uga. Then Garatia, the Kugu, and Nisa, Doho, Doga, Doho, another, like I don't and David, Wibana, Shulaye. Surely there we bother and yam sitagan, Nilde, Manyam, Ponya, Nibango, Lilian and Yigo Yasne, Papillo. Sugar got some happy, no? And then Ladra said, my sugar got some happy, no? Tiro, Parami had in Yamasakama Biola, Sagati Jonide. Paramima Machida Bogo Yoga, Paramachida Bogo, Yesterday, we are doing greater than the CBP, the Velocio, Latina, the dog greater than a can be popular. Hello, Gamboni, Bogoriga, Barmigo, Mayogire, Bogori, Pipare, no? Barmi see the Bogoga, and Divoga Pisse, Divoma Pisse, then Caradia, Anita, another Lekna, don't that Dimita, we button Shulaya, we button a sugar that TJ Navazi. Tame de Bengo, Hodinaga, Yoga, Tame de Bengo, Mojo Village, and Singama TJ than Navazi. He tell me they on Tabi, not that they Mojo Vinivo and John Shidila, Musio. Then Garadia, Anisa, Doho, Doga, Domo, another Lekna, don't that Dimita, the legend Dimita, we button a Donny Shula. Anisa, then Shula, we button a TJ. And that Doga, then Shula, we button a TJ. Another the teacher that Navadi, not at the Pangambiro, Mashuin and Meponiva, sending by it. Maybe then he did the Caradia de Kubu, Shuin Pit Meponiva, sending. Taja, Payage Gorangale, then Garubaka, Yano, Dayan Wiba, and I took a wood at Rogondi hand. No one in the Loga Yoshi, a chain kama. Droye Adina, they are both acidity, Bologi Bonnie. In the Caradia de go, Mimiro, Yanson, Yanza, Chidalo Boli, the Chodo Goba Pizzi, Chonyu Pizzibo. And these are Doga, another Lakana Donda, Takugo, David, Wibadana, Shulaye. Wibadana Yani, Chedwan needed the deep Chitagan, needed Menya, Punya, Nibango, Lilian and Yigo, Yahane, Amakanta. Any Amak Ganjago, Punjo, Mamebo, Luaba, no? Again, Nalaga, Matega. Ni Amak Ganjadin, visible, I think Dara Kima, Duga, Barmi music, Juzu, Joton, get it, Drogon to Chide, Turago, Sita, Lecture, Madatabo. Lure. Tado, Nilo Madatama, the Piazinga, Dugo, Monia, Bribra, correct. Monia, Geo, Bribadigo, Hoja Lady, I think, Loyan, Dojilin, Duga, Radamo, Radako, Wibana, Babanaga Madango, Stephen, 90 Drogon Pides, Radabo Boli, no? Okay, Niama Pony, not at the Kuro, Yogi, Palestro. Tamadi, the Dana William, who Dana Badia, Kika, Nilo Susaja. Dadanaba, she did Dadaba, the end of Yolo, Machipo, no? The longer Yogi, they may. Navadilla, Medi, the Dragoni, Dadanaba, Jinga Galama, Mishijabula, Sijabare. Manaba, Jinga Galama, Navadilla, cigarette, and Dingaba Dilla, the Dana Windia, Mohoba Bulu, go on in Messi or the Mamla. Modemu Maggie Jibare, Madama, the Madisore, Megan the Kupani. Maggie Jibago, Dana Windia, Lekan, Maggie Jiba, Dega, as they paint the cook, she needed, Dama the Marigo, Dana Windia, and she Lekan Bura, Magamula, County, no? Did the Mari throw like a job when a good yashi, the junior butter video, we don't even take a Brahma. Samina don't have chosen, don't have chosen, Goma, Tomadi, Ani, Nanda, Gata Sobi, Mamadi, a Joe, Ani, then Ajago, Pencil Tower, no? Never did a jolly boy Buddha that, Hojima, no? That he Arahanda, Kina, the Wadama, Vizeda, Ega Zeda. Dukan Divada, we heard Damadi, Damadi, Bawindi. Eda Abana, Damadi, Bawana, Deda, Damatuka, we had Anita Hodi. Yerahando, Ajihana, Kina, the Wakomido, Adodia, Tinsashiro, Mujagondo, Yerahando, Ajihana, Jimyaji, Dodi. The Mabi, the ones and the Maba, with the Jago. Igaga, say that, Digido, say that, Jagoni, to Gantan Dada. Divada, the Nikala, Palo, we heard the Zanchanda, go Kanza, didn't Javago. Idi, either alone by the Madi, the Magico, Bowing, the Bomia, Ato, Mujaligo, Yana, Simiadi. I do the dinner. Look at we got the Bogo, Yasu Japazo, no?
လောကဝိပါဒကပုဂ္ဂိုလ်မဟုတ်တဲ့သမထယာနိကဇာနာလာပြီးပုဂ္ဂိုလ်တွေလည်းအကျုံးဝင်ပါတယ်ပြီးတော့ယန္နာမထေရမြတ်ကြီးတွေကဇာနေကိုဝင်စားတော်မူကြတယ်ဘယ်လိုဥဒိကျနဲ့ဒီဇာနေကိုဝင်စားပြီးနေထိုင်ကြတယ်ဧကကစိတ်တဒုက္ခဒီဝတ္တဝေရိတ်တာမဒီကြည်သောစိတ်ဓာတ်ဖြင့်တို့တဏိပါလုံးနေထိုင်မယ်ဆိုတဲ့ဥဒိကျဖြင့်တမာတိကိုပွားများကြတယ်အဲဒီလိုပွားများခဲ့ရင်ဒေသအပ္ပနာသမာဓိဘာဝနာဒိဋ္ဌဓမ္မဒုက္ခဝိဟာရနိတန္တာဟောတိဒေသတို့ယန္တာရှင်မြတ်ကြီးတို့၏အပ္ပနာသမာဓိဘာဝနာအပ္ပနာဇံသမာဓိဘာဝနာသည်ဒိဋ္ဌဓမ္မဒုက္ခဝိဟာရနိတန္တာမျက်မှောက်ဘဝ၌ချမ်းသာတနေထိုင်ရခြင်းရဲ့အကြောင်းနေထိုင်ရခြင်းဒီဟုသောအကျိုးအာနိသင်ရှိသည်ဟောဒီဖြစ်၏ယန္တာဖြစ်ပြီးခုလိုဇန်ဒီကိုအထုတ်လိုက်ဒီဇန်ဒီသည်နောက်ထပ်တစ်ဖန်အကျိုးပေးနေတဲ့စွမ်းအားရှိသေးလားမရှိတော့ဝိပဿနာကိစ္စလုံငန်းရက်တွေလည်းပြီးပြီဖြစ်တဲ့အတွက်ဝိပဿနာဘာဝနာအတွက်လည်းဒီဇန်တရားတွေကိုပွားများနေဖို့လိုသေးလားမလိုတော့ဘူးတို့ဇန်ဒီကိုဘာဥတည်ချက်နဲ့ပွားတယ်လို့မေးတော့ဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာပဲဇန်ချမ်းသာလေးခံစားပြီးတော့နေမယ်ဆိုတဲ့ဥတည်ချက်ဖြင့်ဒီဇန်သမာဓိတွေကိုပွားများအထုတ်ကြတယ်အဲဒီလိုအထုတ်ခဲ့မယ်ဆိုလို့ရှိရင်ယဟန္တာအရှင်မြတ်တို့ရဲ့ထိုဇန်သမာဓိတွေဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ဘဝမှာချမ်းသာစွာနေထိုင်ရခြင်းရဲ့အကျိုးအာနိသင်ရှိတယ်ဒါကတခုနော်နောက်တစ်ခုနံပါတ်1သမာဓိရဲ့အကျိုးပဲနံပါတ်2ကျတော့သက္ခဗုဒ္ဓသနနာသမပတ္တိတောဥထာယသမာဟိတေနစိတ်တေနဝိပါတိသမာတိဘာဝယတံဝိပဿနာယပဋ္ဌာနတအပ္ပနာသမာတိဘာဝနာပိသမာတိဩဃတတိကမနိယေနဥပဇာရသမာတိဘာဝနာပိဝိပဿနာနိတန္တာဟောတိယေနဟဘဂဝသမာတိဘေကဝေဘာဝိထသမာဟိတောဘေကဝေဘေကုယထဗုဒ္ဓံပသနာတိရှင်သာယံတို့သမာတိကြောင်းကြသမာတိပေါများချက်သမာဓိရှိနေတဲ့ပုဂ္ဂိုလ်ဒီမဟုတ်မပြဟုတ်တိုင်းမှန်စွာသိပါတယ်လို့ဒီလိုဘုရားဟောထားတဲ့ဒေသနာတော်ရှိဘယ်မှာဟောထားတယ်လို့မေးတော့တန်ရုပ်ပါဠိတော်ဒုတိယတွဲသာမေတ္တာ12ခန္ဓာသုတ်တံမှာဘုရားရှင်ဟောထားပါတယ်နော်အဲ့ဒီဟောကြားချက်ကိုအထက်ကရာဆရာတော်ကကိုးကားပြီးတော့ဘာပြောလဲဒီကြည်နေတဲ့သမာဓိရှိနေတဲ့စိတ်ဓာတ်ဖြင့်တို့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကြီးစီးပြန်ကြမယ်လို့ဒီလိုဥတည်ချက်ဖြင့်သမာဓိကိုသက္ခပုဂ္ဂိုလ်လို့ခေါ်ဆိုအပ်တဲ့အောက်အရိယာပုဂ္ဂိုလ်များပုထုဇဉ်လို့ခေါ်ဆိုအပ်တဲ့ပုထုဇဉ်တော်ကောင်းတွေကသမာဓိထောင်ကြတယ်။နန္ဒဘာဘမှထပ်ပြီးတော့လေဒီဝိပဿနာဘာဝရုပ်တည်သိသိတယ်နာမ်တည်သိသိတယ်အကြောင်းတရားအကျိုးတရားတွေသိသိပြီးတော့အကြောင်းတရားနေနဲ့ကဒီယုံနာမ်ကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်လို့ရှိရင်ဒီသက္ကပုထုဇဉ်လို့ခေါ်ဆိုအပ်တဲ့တော်ကောင်းတို့ရဲ့ဒီဇန်တရားတွေဒီဝိပဿနာယပဋ္ဌာနတ္တဝိပဿနာဉာဏ်ဖြစ်ပေါ်လာဖို့ရန်အတွက်အနိကဆုံးအကြောင်းတရားဖြစ်ပါတယ်။ဒီတော့ဒီထဲမှာတမာတိမထူထောင်ပဲနဲ့ဝိပဿနာလို့အမိခံပြီးတော့ရှုပွားမှုတဲ့ပုဂ္ဂိုလ်တွေရှိကောင်းရှိပါလိမ့်မယ်။ယုတ်ကလအမှောင်လေးတွေမြင်သလားမမြင်ဘူးလားကိုယ့်ကိုယ်မေးကြည့်မေးလို့မရဘူးလား။ရပါ။မြင်ခဲ့ရင်လည်းဒီကလအမှောင်လေးတွေကိုပရမတ်တို့စိတ်အောင်ဓာတ်ခွဲနိုင်သလားမနိုင်ဘူးလားဆိုတာထပ်မေးကြည့်မေးလို့မရဘူးလား။ရတယ်။ဝိနည်းစဉ်အတိုင်းဖြစ်ပေါ်သွားတဲ့နတရားတွေကိုစိတ်တက္ကနာတိုင်းမှာစိတ်စရတိတွေကိုယ်စီအောင်သိသိနိုင်သလားမသိသိနိုင်ဘူးလားလို့မေးရင်လည်းမေးလို့မရဘူးလား။ရတယ်။အတိတ်နာကပိစုံဘာကာလသုံးပါအတွင်းတည်ရှိနေတဲ့အကြောင်းတရားအကျိုးတရားတွေကိုစနစ်တကျသိသိတတ်ပလားလို့မေးရင်လည်းမေးလို့မရဘူးလားရပါတယ်ဒီလိုဆိုရင်ပေါ့ရုပ်ပရမတ်လည်းမသိဘူးလို့အဖြေထွက်ခဲ့မယ်နာမ်ပရမတ်တွေလည်းမသိဘူးလို့အဖြေထွက်ခဲ့မယ်အတိတ်ကပိစုံပြထောင်ခဲ့တဲ့အကြောင်းတရားတွေကြောင့်ပိစုံဘာမှအကျိုးတရားဖြစ်ပုံပိစုံဘာမှပိစုံပြထောင်နေတဲ့အကြောင်းတရားတွေကြောင့်နောက်အနာကအကျိုးတရားဖြစ်ပုံဆိုတဲ့အကြောင်းကျိုးဆက်နေမှုပြိဿသမုပ္ပါကသဘောတရားကိုလည်းမသိဘူးလို့အဖြေထွက်ခဲ့မယ်ဆိုရင်သမာဓိထုံပါလို့ဘုရားရှင်တိုက်တွန်းနေတဲ့စကားတော်လေးတွေကိုရိုသေစွာဥထိပ်၍ပန်းဆင်ပြီးတော့လိုက်နာပြုခြင်းကိုမကောင်းဘူးလားကောင်းပါတယ်သို့တော့သာဝကတွေကတော်တော်လေးအစွဲကြီးကြတယ်နော်အစွဲကြီးကြတဲ့အချိန်ကကျတော့တော်တော်လေးတော့ခက်တယ်ဘုန်းကြီးတို့လည်းပုဂ္ဂိုလ်အမျိုးမျိုးနဲ့စုံစည်းနေရတာဖြစ်တော့တရားပြရတဲ့အချိန်ခါမှာတော်တော်လေးငါသာသနာပြုနေတာပဲဆိုတဲ့စိတ်ထားလေးနဲ့ဒီလိုပဲနေရတာပဲနော်အခက်အခဲတွေကတော့အများကြီးရှိပါတယ်နော်ကဲနံပါတ်2ကဘာအကျိုးရှိလဲဝိပဿနာနိတန္တဝိပဿနာအကျိုးအာနိသင်ရှိတယ်မှန်ကန်တိကျနေတဲ့ဝိပဿနာဉာဏ်ရရှိအတွက်ဘာလို့လဲသမာဓိဆိုတဲ့လက်နဲ့ကောင်လိုအပ်တယ်ဒါကသမာဓိကြောင့်ရရှိတဲ့အကျိုးတစ်ခုပဲနောက်တစ်ခုကတော့နံပါတ်3ကတော့အဘိညာနိတန္တယေပနာထသမပတ္တိယောနိဗ္ဗာတိတဝအဘိညာပါတိကိဇာနံသမဖိစိတ်တဝသမပတ္တိတောဥထာယဧကောမိယုဒ္ဓဗုဒ္ဓဟောတိတိယုဒ္ဓနယအဘိညာယောပတ္တင်တောနိဗ္ဗာတိတေတံတတိတတိအာယရဏိအဘိညာပရဌာနတအပနာသမာတိဘာဝနာအဘိညာနိတန္တဟောတိတချို့ပုဂ္ဂိုလ်တွေကအထသမပတ္တိယောသမပတ္တိဘောဓကိုနိဗ္ဗာတိတောဖြစ်စေပြီးတော့အဘိညာပါဒကဇာနာအဘိညာရဲ့အခြေခံအကြောင်းရင်းဖြစ်တဲ့ဇာနေကိုသမာမိစိတ်တော်ဝင်စားပြီးတော့
Tama Patti to Uttaya, Sandama Bama Tabiro, Egobi Hodawa, Buddha, Hodi, the Outapili, and Yapisi Satisfaction. Anyway, a Venia Assassin, a Venia Nego Lola Dowdare, Saint Zandamari go to Lonjari. To Lonjari, I think I'm about it. Idan the irony of Vina Badatana, the Abanadamari, Bavana, Avina, Nidanda, Hodi, Pogo and Yamelu, Yamaho, no, Pelule. The irony. Todo Avenyango Yan, 9 Adiga Sibutare, Barami, a jump a yen, Shigame, Soyin. These are the Madidi, Venia, and Niga, so a jounty of Shin, Bare, Shigame, Selogine, Itamadi, Avenian, Dihu, a joke, Anidanda, Sibare, so we deal points of time. And Joe Benacusi, don't no? Not a Kugabale. Ye Abrihin, Ye Abrihin is an Abjama, Logini Padida, Padima, Loguaga, Badi, Badenda. Abadia, Mana, Wabi, Budus, and Atamadi, Nabri Hayandi. The Zambawa with the Zawhada, Abanadamari, Bavanabawa with the Danitanda, Hodi. Ye Gendrogon, Dodiga, Abrihin, Zana, Masayoja, Dozan, Shijagoni Pive. Yama love Yama be Nipa Mangaro Chijavago, either alone by you. Yama Loguba, but then Yamal be named Kijingo, but then Lola down that Jago here. But then Dawabi, Lola down that Jago here, Dolago. Abadiamana Wabi, Malola, Madonda Jago here, Dolago. Budozana, ye Budozana, Ajem Budos and Drogon to the Tamadi door. Mimi do Yashi Tate, Zanda Madimana, Brihayandi, so you'll be seeing Madaja Lego. Kala di villa ye de giro logo no ya da de zandamari de ka so yo pyasi bi do ma twa bu ma twa lai de atwet ba phit le dedan bawa wideda wada abana tamari bhavana bawa wideda nidanda hoti tho puggol do ye Vyama bi lo kho so at de bawa athu ko yet saung pai nain de swan a shi ni de di abana tamari bhavana di bawa wideda nidanda vyama bawa ko yet saung pai nain de ajau ani tin shi pare so bi di lo phint so thare Nene Sinajiva, no Pony Yamatari, Nene Tapia. As in Bahia, Daru Ziria, Mate Alombo, no? To go to Yana Movene, Yana Lu, Genia Bido, Duga. To Baraga, the Mosik, Gam Pawanjima, to a Jesan you get. And they walk up, got above Yas in letter to a Jingaga. Don't take the video, they can be the other day, Yan Chabarema. Duga Yana Pite, Duga Jama Pit. Yama did what Yama Gigani Bido, Namity, Bello Nidre, Loga, Miran, Sunshop Bido, Lanchi, Nibare. Arivaya, Darusi, Mate, Alonga, the more Jane, and also, who might do go to Yana, American Bido, a Dobarga, sing my Yana Logan. Namity, Nada, 3 Bima, Doromes, Yama good in La Vida, them by Hana, Penny, the music, and Siva. Then Babido. Lauti, Bimos, don't join Mamma Sofia, Sofia, Tamadan, Yana, you are so they don't let it. Jamajiga, he language do on Pansin village, and the Yarene. Lauti be Yaulavi. The Yansin Tama. They did a madam so that Jensen did not go. Jana went Yashi, Aradabolo, Didobare, Davin Elima, Aradabo, Madigan, a Banglisma, Secretary, doing that way, a technical question Tare, Pale. Nobody Banohi, Dadanam, Binjan, Dotatu Dama, 3 days Baharan Dedi Nama. Nobody Bano, Jinsen, Luetjo, Nede, Bogodi. Dadanam, Binjan, Dotanago, Chesini de Bogo. Jinsen, Luetjo, Nidanga, Jinjin Lujime, Bama Labiomini, Suri, Bongamio Yavana. Jinsen, Luetjo, Nidaha Balale, Dadanago, Chesini, Hello Chesini. Namunali the cook yom, the Mari drum of Yaga Hall. The Mari drum of Malabusura, the Mari, Bavana go Kessipi and Matugura, to the Mari Dana go Kessi later. Dila Dijimbo Piaji, Megan Java, and in a hotel, Dila Megini, Bavare. Dila Jusen Nebo, Malabu, Bagu, and Utujale. Nadi Imagino, a movie, Yana Zedora, Bema Dila, refusing to let the Vidruga, Lenjo Tuja. Penero, the Gaidi, Nadi Imagino, the kitchen. Huh? Sanjibo, the game led to Dulu. A yet dog with a Hana Chimami, and then led to Sanjibo Muganga. A yet dog with a Queen Jivel like a Queen did a madam little hope like. No? Chimami, Majo Delo Mayaula. Yakin Mare, think Macabu, no? To do that, imagine Yaris, and I got Payachi and do they think about Yamuga, the dog, touching on my Hiri Odava, the Yari, Tensat Dilare. Hiri Odava, the Raga.
နောက်တစ်ချိန်ကမှဒီလိုငါးပါးသီလလွန်ကျွတ်ခြင်းနဲ့စိတ်ထားတွေငါဘယ်တော့မှမချိုးမဖောက်တော့ဘူးဆိုပြီးတော့ဟိရိဩတ္တပတရားနှစ်ပါးသူတို့သဏ္ဍာန်မှသင်္ချာတည်လာတယ်အဲ့တည်တဲ့အချိန်ကစပြီးသူတို့ကသီလမြဲအဲ့ဒီသီလမြဲနေတဲ့အချိန်ခါမှာသူတို့နဲ့ထိုက်တန်တဲ့တရားဒေသနာတွေကိုဘုရားရှင်ကချင်းမြင့်ပေးလိုက်တဲ့အတွက်အရဟတဖို့တည်သွားခြင်းဖြစ်ပါတယ်သီလလုံးလုံးမရှိဘဲနဲ့အရဟတဖို့တည်တာမျိုးဟုတ်သလားဟုတ်ပါဘူးသီလဖြစ်ခြင်းနဲ့ဆိုတာကဘယ်တော့ဖြစ်ခြင်းရမလဲလို့မေးရင်ကျင့်တဲ့အချိန်မှာဖြစ်ခြင်းပြီးတာပဲဉာဏ်ကုလိမာလမထေသင်္ချာတဲ့ထုံကြည့်ပါလူဘဝတုန်းကလူတွေတတ်ခဲ့တာမှန်တော့လေရဟန်းဖြစ်တဲ့အချိန်ကစပြီးတော့မတတ်ခဲ့ဘူးဆိုလို့ရှိရင်ရဟန်းဖြစ်တဲ့အချိန်ကစပြီးမဂ္ဂင်7ပါးကိုသူကျင့်နေကျင့်တဲ့အချိန်ကစပြီးသူလူကိုမတတ်ဘူးဆိုလို့ရှိရင်သူ့ကိုသီလစင်ကြယ်တယ်လို့ပဲမပြောနိုင်ဘူးလားပြောနိုင်နေတယ်နော်အဲ့ဒါကြောင့်ကျင့်တဲ့အချိန်ခါမှာသီလစင်ကြယ်ဖို့တော့လိုတယ်ဒါပေမဲ့တဏှိအမကြီးတို့ကျင့်ရတဲ့အချိန်လေးကဘယ်လောက်ကြာလဲတရားနာယူတဲ့အချိန်လေးပဲသိအလုံးကြီးကြာသလားမကြာပါဘူးတရားနာယူတဲ့အချိန်မှာသူတို့သီလစင်ကြယ်သွားမယ်ဆိုလို့ရှိရင်ဒါလုံလောက်ပါတယ်နော်ကဲဘာဖြစ်လို့လဲသူတို့ကြည့်ရမယ့်အချိန်ဒီတရားနာယူနေတဲ့အချိန်လေးပဲဖြစ်လို့ပဲနော်ဒါကြောင့်ဘုန်းကြီးတို့ဒီဘဝဝိသေသနိတန္တာကျင့်စဉ်ခုပြောနေတဲ့ကျင့်စဉ်လွဲချော်တဲ့ပိုင်းနော်ဒုပရိပါဏကျင့်စဉ်လွဲချော်နေတဲ့ပုဂ္ဂိုလ်တွေဒီသာသနာကိုဖြစ်စီနေတဲ့တစ်ချက်နောက်တစ်ခုဒုပရိပါဏောဟိသာသနာဗိဒံတောတတ္ထုဓမ္မတတိရေပဟာရံဒေတိနာမဒုပရိပါဏောကျင့်စဉ်လွဲချော်နေတဲ့ပုဂ္ဂိုလ်သည်သာသနာဗိဒံတောသာသနာတော်ကိုဖြစ်စီလျက်ဘုရားရှင်ကသီလဖြူစင်ရမယ်ပြောတယ်သူကသီလဖြူကျင့်ဖို့မလိုဘူးဘုရားရှင်ကသမာဓိထတော်မယ်ဟောတယ်သမာဓိထတော်ဖို့မလိုဘူးသာသနာတော်မှာဝိပဿနာတန်လင်းအနှစ်သာရဖြစ်တယ်ဆိုပြီးတော့သမာဓိကိုပေးဖယ်လိုက်တယ်သီလသာသနာလည်းဘေးရောက်သွားတယ်ဖြစ်စီပြီးဖြစ်မသွားဘူးလားဖြစ်သွားတယ်သမာဓိသာသနာကြီးကိုလည်းဖြစ်စီပြီးဖြစ်မသွားဘူးလားဖြစ်သွားတယ်သာသနာကိုဖြစ်စီနေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲနောက်တစ်ခုရှိသေးတယ်ဘုရားကဒီယုတ်ဒီနန္ဒီရှိပါမယ်လို့ဟောသလားမဟောဘူးလားဟောပါတယ်အဲ့ဒီယုတ်နာဘုရားတသိတယ်ဒါဘကတွေမသိနိုင်ဘူးဆိုတော့ဘုရားဟောနေတဲ့ပညာကျင့်စဉ်ကိုလည်းဖြစ်စီဖြစ်တဲ့သဘောမဖြစ်ဘူးလားဖြစ်တယ်ဘုရားဟောနေတဲ့ပညာသာသနာကြီးကိုလည်းဖြစ်စီဖြစ်တယ်သီလသာသနာလည်းဖြစ်စီဖြစ်တယ်သမာဓိသာသနာလည်းဖြစ်စီဖြစ်တယ်ပညာသာသနာလည်းဖြစ်စီဖြစ်တယ်ဖြစ်စီဖြစ်လိုက်ရင်ဘာဖြစ်လဲဒုပရိပါဏောကျင့်စဉ်လွဲချော်နေတဲ့ပုဂ္ဂိုလ်ဒီကတတ္ထုဓမ္မတရိရေဘုရားရှင်ဤတရားဒီဟုသောဒုပရိပါဏောကျင့်စဉ်လွဲချော်နေတဲ့ပုဂ္ဂိုလ်ဒီကသာသနာပိဋကတော်သာသနာတော်ကိုဖြစ်စီလျက်တတ္ထုဓမ္မတရိရေဘုရားရှင်ဤတရားဒီဟုသောခန္ဓာအိ၌ပဟာရံပုဂ္ဂသောကခြင်းကိုဒေတိနာမှာပေး၍နေသည်မြည်၏ဘုရားရှင်ရဲ့တရားဒီဟုသောခန္ဓာအိကြီးကိုပုဂ္ဂစောကားနေတဲ့ပုဂ္ဂိုလ်ပဲသာသနာဖြတ်ယုံနေမကဘူးဘုရားရှင်ရဲ့တရားဒီဟုသောခန္ဓာအိကိုဘာလို့နေတာလဲပုဂ္ဂစောကားနေတဲ့ပုဂ္ဂိုလ်ကြီးဘုရားကသီလထူထောင်ရမယ်ဟောတယ်သီလထူထောင်ဖို့မလိုဘူးဘုရားကသမာဓိထူထောင်ဖို့ဟောတယ်သမာဓိထူထောင်ဖို့မလိုဘူးဘုရားကဒီယုတ်ဒီနံရှုရမယ်လို့ဟောတယ်ဒီယုတ်ဒီနံဘုရားသာသိတယ်သဘာဝကတွေမသိနိုင်ဘူးဖြစ်စည်းပြလိုက်တော့ဘာထုလဲကပိလယဟန်ကြည့်ပါနော်ကတ္တဗဘုရားရှင်လက်ထက်ကဝိရိကသုံးကိုကျွမ်းကျင်တဲ့သူတော်ကောင်းတူပါပဲဒါပေမဲ့ကိလေသာအငြိကြီးတွေရဲ့လှုပ်ဆော်တိုက်တွန်းမှုကြောင့်ဘုရားရှင်ရဲ့သာသနာတော်နောက်ပိုင်းမှာသူကဒိဋ္ဌိကျပုဂ္ဂိုလ်တူဖြစ်လာတယ်ဖြစ်လာတဲ့အချိန်ကသူတော်မကဓမ္မဆိုရင်သူကအဓမ္မဖြစ်အောင်ညင်းတယ်သူတော်မကအဓမ္မဆိုတဲ့ရင်ကိုသူကဓမ္မဖြစ်အောင်ညင်းလိုက်တယ်ညင်းလိုက်တော့ဒီကပိလရဲ့သူ့အမေရဲ့သူ့ညီမရဲ့ဘယ်ရောက်နေကြလဲငရေရောက်နေကြတယ်ဒီနေ့ဒီငရေကကျွတ်ပလားမကျွတ်ကြသေးဘူးဒါကြောင့်သာသနာတော်ကိုဖြစ်စီနေတဲ့အပြစ်ဒီမကြည့်ဘူးလားကြည့်နေတယ်နော်ဒီတော့ငါကျင့်နေတာကျင့်တာပဲငါဟာငါကျင့်တယ်လို့ကျင့်မယ်ဆိုတော့လေဘုရားရှင်ဆိုလို့တဲ့ကျင့်စဉ်မဟုတ်လို့ကျင့်စဉ်တွေကလွဲချော်နေခဲ့မယ်ဆိုရင်မိမိအတွက်အပြစ်တွေပို့ပြီးတော့များမသွားနိုင်ဘူးလားများသွားနိုင်တယ်ဒါတတိရှိဖို့လိုအပ်တယ်နော်ကဲဗြဟ္မပြည်လောက်ရောက်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့ငရဲရောက်တာစလို့ရှိရင်တော့နည်းနည်းတော့တော်တယ်လို့တော့မပြောနိုင်ဘူးလားပြောနိုင်ပါတယ်နောက်တစ်ခုကနိရောဓနိတန္တာနံပါတ်5ပဲယေဘာနာရိယထသမပတ္တိယောနိဖတ်တဝနိရောဓသမပတ္တိသမပိစိတဝသတ္တဒီဝတနိအစိတ်တာဟုတ်တဝအစိတ်တကဟုတ်တဝတိတဝဓမေနိရောဓနိဗ္ဗာန်ပတ္တဝဒုက္ခဝိရိတမာတိသမာဓိဘာဝေတိဒေသအပ္ပနာသမာဓိဘာဝနာနိရောဓနိတန္တာဟောတိယေဘာနာရိယအကျင့်အရိယသူတော်ကောင်းတို့ဒီကအထသမပတ္တိယောသမပ7ပါးတို့ကိုနိဖတ်တဝဖြစ်စေ၍နိရောဓသမပတ္တိနိရောဓသမပကိုသမပိစိတဝဝင်စား၍သတ္တတိဝတဏိ9ရက်ဒုက္ခလပတ်လုံးအစိတ်တံအစိတ်တကစိတ်မရှိကြကုန်သည်ဟုတ်တော်ဖြစ်၍ဒိဋ္ဌိဝအတမေမြတ်ဘောသောကိုကြီးအဖြစ်၌ပြင်လျင်နိရောဓနိဗ္ဗာန်နိရောဓအမြင်ရတဲ့စိတ်စရိတို့ရဲ့ခြုံငင်းခြင်းနိဗ္ဗာန်တရားတော်မြတ်တို့
Padava Sayo Nija Gondi Pivi, Dukanchanda, Wihida Mani, and Javago, Ido, Layan, the Madi, the Madi, go Bawindi, Bamia, Ado, Muja, Lego E. Dida Apana, the Madi, Bawanani, Dani, the Hodi, Dida to Nagayana, Ashimiajido E. Abana, the Madi, Bawana, Abana, Zandamadi, Bawanadi, Niro Dani, Niro, the Mabani, Ajo, Anidanda, Sidi, Hodi, P. Niro, the Maba, Ajo, Anidin, Sibare. Niroda Damaba Suraga Yana Bogoriga, Anaga Lepia, Medomo, Yana do Lepia. Ari Anaga Yana Bogori, Zandamaba, Logi Zandamaba, Chibago, Yasia. A pillow. Brahmazango Wenzale, Brahmazana Diarigo, Lisa Duke, another Leknai, Dantele, Dimida, Wiba, the Nashula. Julia Zanwenzale, Julia Zana Diarigo, Lisa Duke, another Leknai, Dimida, Wiba, the Nashula. Any Senate Afi. Oh. Winyanizarana Zando, die on Bonya Atuavare. Agizina Zango, Winyanizarana Zango Atovida, Tabida, Agizina Zango, Wenzabida, Boba Kesa, Lemio Data, Data Vida, Chingajaroma. Niwa the Yanana Zango, Wenzala, and the Venet and Nira Maba Sideway. Nira Maba Suraga. I say that, hold on, say my shield. They were the Meniro Danibana, but Memo Bom having a sense to a Choni appeared at Nibango, Sayo, Peter, Chanada, Nitime Mesure, Udi Jeppet. Niro Damabago, when Zado Muja Jim Pit. You don't say today, Choni did at Mabadi, Bedamabale, Niro Damaba Pipar. Palanda Mabadi says today, Choni at the Maba Hodla, Hogu, Jose, said that pit. Gana the Mabadi says today, Choni at the Maba Hodla, Hogu, Zanzori, Jimyaza, said that pit, Bare. Since the Choni Nidaga, Bedamaba, the Kulesi, Nida the Maba, the Kubesi. He needed at the Maba, the Bebogo did that Wenzalu Yadre, Anaga, Yahana. Ari Anaga Yanaga, Zamia, Anaga Yana Boguri, Wenzalu Yadra, Yabu. The Maba, Shibago Yashi, the Mude, Anaga Yana, Ashim Yado, Dani, Wenzalu Yare. You Yogi, dear, Sujado. Vazanda Maba, Shibama, Mayabu, Alamatoku. Anaga Lemafibu Yana Lemafibu. I want nothing but choke over with Obama. The Ditaja Bureau. The Gabura Lidica, Jinzi, Lecho, don't hang the Boro. She needed no. Yes. Ponlado, Tamadi, Job, Chipo, Lade, Ajo, Ani, Danda, Benacochile. Nago. Any Nago Yaga, Mimiru, Jahi, they are you check, Shibare. No. Jaja, Tamadi, Yama, Bigo, Lazi, dead, Jim, Periba, Takuda, Hodla, Hogu. Dinja de Maduga, we had a Gore, Yama, Chanda, Zanitaji, Ajo, Adida, and Dalesi. We Badranyani, Mangadija, needed, we Badranyani people, Lavoya, Ado, we Badra, Anida, Ajo, Anida, Dalesi. Avenia, Boya, Ado, Achega, Ajoin Fide, Avenia, Nida, Avenia, Achega, Ajoin, Ajo, Anida, Dalesi. Bawa, we did Anida. Yama was a Bawa Adugo, yes, some big named Ajo Anidanda Lesi. Niro Danidanda, Anagayana Chigaman, Tamaba Shibala Yagaman, so in Niro Mabago, Yashi Goya, Achiga, Ajoinle, Shinide, no? Tatamadi Jo, Yashi, named Ajo go in Nagu Kibare. Any Ajo go in Nagu go, Pio Bibi, no? Ajena Laga Mate, Ajen Gala Devila, Yende Giro. Udije, the new Shigon Shivale, who got a Yama Biafu, Udije, Shigon Shiva, no? Durama Pide, Asin Nalaga, Mateja, Yama Biafu, so the Udije Sidra, Mashibu, Pavilo, Mashibu, Yoadre, Mayno, the Asin Nalaga, Matega, Mama Bogoro, Hobao. Kabadalina, Chibi of the Mura, Yasin Dega, Barami music, Jesha, Sabuka, Drogon to Kid, Drogon to Kid, Singajara, the Bogo to Udi. Gorma Biashi, Nana River, Gorma Biashi, Tendo Monkne. Money at Jim, everybody go, Mimali May, Sure, Future, Daniga, Betting Arega, Sapid. Niamabui, Buddha Sinepoli, Nabutama, and in a Golahala, Nava Tabi, Yojima, no? Golahalaga, Namyoshi. Gamba Golahala, number de. Sega Woody Golahala, number ne. Nabadunga, Buddha Golahala. Nabali Mengla Golahala, Nabanga, Monia Golahala, Sabiro. Golahala, oh, Jeb, Yonide, Adani, Ludi Biosonide, Adam Benamusile, Namu. Tata Gama was Radiva Modadira, we gain together. Ruda Muka Aduni Hadehi, Bozama, Narada, what I knew that we are.
Viruba Veda Darina Hoda Wada Dada Hadada is a Yenaka Botana Vedadi, a Yalogo, Wina Dedi, Mahadamodo, Dedi, a Yenzama Bada Windi Babadaraza. Oh, the Jay Daddy, Wina Dedi, Yawabima, Loga, Logo, Wina Dedi, Wina do Boy Daddy, Medamarida Baweta, Gruna Mudita Ubaka, Marina Baweta, Madra Ubateda, Bidra Ubateda, Gule Zeta Besaino Hota, Zagrada, Mabama Daddy. Manoda Batewi Sredawa Arosindi, Idangaba Gola Halanama, Kavab Jedome, swing book, no? Palanga Jujo Nidle, Lumina. And hit that thing they got Jodimiro, Kavab Jedome, swing Jujo Nide. Jujo Lady, I think Hamadi, Paludega Jujo Lemira, Kamausra Diva, Kamausra Nadive. Kamausra Nadiga, Jujo, Abima, Moda, Dira, Ugong Zay, Sautu Tatar. Only make a giant. We gain a Keda, some in a change. Roda Muka, Goyo de Mie, Janet. I don't need had he, Bonza Mana, Mie, to go let in the boat. Rada water, ni water, Nimian, O Basodigo, Woods and Tajar. And we are, but without Darina Hodawa. Along Hope needed you are doing good sound Tajare. No? I will sound have you about it. What that and need that is in a Jola Lumio, I think a gala night. Gabo Tana, Gaba, Jessin, the void that if you believe me. You got never not need the thing Jalusin, Gabajadome. Yes, Mahabadawi, Ima Badawi, Meji, the Lagodi, Nirusa, Babadaraza. Mimo domain the Lago, oh, they say that the attempt of the longer village may win a day, a dream of Jessie with the village may. Yawa Yama Loga Yama Vido, they on Loga winner, the Loga, Jessie in the way that if you believe me. Marida or Agendo, Medam, Medabavanago Bawita, Bamyaja Bagono, Gruna Bavanago Bawita, Bamyaja Bagono, Mudida Mudida Bavanago Bawita, Bamyaja Bagono. Ubeka Bavanago Bawita, Bamyaja Bagono, Madra Migango Ubada, Juzuno Juja Bagono, Vidram Pagango Ubada, Juzuno Juja Bagono, Gule Mimiroya Amio and when Zeta Bazaino. And then go they got up in Jima de Bogodogo, you are the Elimia, Eugene Shi, the Hota Pija Bagono. Zagarata Gudo Gamudo, no Jayu, Nija Bagono, Mabama Data, maybe your Bobo Saza, Manija Bagone. Indi either laying Manoda Bate, Luloga Lamba, Nai, Witrida, Lejago, Arosin, the Biobia Ninja Legoi. Ida Igado Biobia Ninja, Gabagola Halana, Magabagola Halami. Need the thing of the guy, you come out and let it up your no? The very good Juro Jin chat and me, Sija needed letting me go down. And Google as many Juro fire chat at a Pasilo Majoda, no? Vagabamian Beru, Yemen, Majoda, the very Pala Chavira. You are the Atene on Palali Machai, David Jinatla. And I'm yelling at a jam and the dealer of Majoda, no? So, yea, go lend it, though. And then we are widow, but they daddy no, widow, but we daddy no, Pogia needed, alone Pogia needed, you think it was some one needed, you went it. No, I need the thing, London, I think I'm a Gavadi jelly man. The Logaji Jessie man, Mahamudra, ye can't of Dolly man, the Mahamadu imagine him down Mehale. Attend to Debbie of me, Long John Dolly man, Joby Dolly man, Jamabi, though, day on Logadi, Jessie Dolly man, Tajo. I can't. Meda Bavanago Bamia Atojava, Gruna Bavanago Bamia Atojava, Mudida Bavanago Bamia Atojava, Ubeka Bavanago Bamia Atojava, Amigo Juzu Lojava, Pago Juzu Lojava, Amio and when at the Gondeka Afi, Jima needed Bogodigo, you're the Legaru, Jujava. Good Gamu don't name, no Jaja Sijava, maybe Yo Bobo Sasa, Manijava, Sabida. Lu Lama, Boma Lele, Bido. Kama was right, Nadiga, Jujo Jari, Eddie Jujo, Languro Bacole, Kaba, Gola Hala, no? Kava Biedo Mesobi Jujo, Adame, not a good. Kama was right, Diva, ye, what that they say, Nasagaudi, Raza, Logi, Obi, Zedri, Manoda, but we say they were Arosindi.
Kamavatra Diva Kamavatra Nadodidali, Wanda Dadi, Siena, Nidia Jola, Lumio, Yodo, Chinga Galana. Sagawadi Raza, Sajari Mini, the Logi Logan, Obi, Daddy, Tinsha, people, Lavi, Indi Indo, Layim, and other better Ludo, Dwaya, Lucky Matne, which they was Lele Jago, Aros in the Bioga, Nija, Lego E. Not Nippon, Dia Jalosina, Logama, Sajari Mini people, Lalime, Suvira. And then Diagani Video, Jojim Video, Jujoni, the Jujo Dango Bacole, Sega Woody Gola Hala, cover, no? No, never don't go that Gola Hala. Toda Wadavana Deva, Yuma, Berane, Lingre Dawa, Yuma, with an anti Gadawa, Bidi Domnata Zada, Hoda Guna Wadino, Hoda the Hada, is a Yena, Budologi, Obisatri, Manoda, but we say Dawa Arosindi. Toda Wadavana Deva, Toda Wada, Yama Dodiga, Yama Branena, Yama O Danza, Lingre Dawa, Danza Sinja Gongi, Yama Wittenham, Yama Uye Bongingo, the Ukon Gadawa Buja Gongi. Yama Ugo was in it. Yamari, Uye Bone, Bones, and then Uye Goni, Bontaja, Velu Bones, or Ponyo, Adija Mabioham, no? Adija Bionham Balo. Huh? Let it change. Yes. Bidi Domina Dazada, Ninde one Yodo, Sita, Tinsha, Pipola, Jagoni, Pivet. Buddha Guna Wadino, Piachi, Gono Jesu Dogo. Yobian Jagona yet. Wanda the Hadada, Nippon Deton is in a Jola Lumio Yedo, Chinga Galane. Buddha the Bino Damamuda, Yachi, the Logi Logane. Omi say that the Tinsha went home for La Villada. Indi Ido, Lame, Manoda, Better Ludo, Dolaya, Lucky Matnight. We trade the one Jeza Jago, Aros in Dibia, Nija Lego E. Plurile, Toda Wanda Kimari, no? Toda Wanda Yamariga, Yama would Danzari woods in Bido. Yama woods in Nija Pide. Ukong Danzari was in Bide, and Chinkama. Alone in the one you needed, say Tafi. Payaji and Gono, Jizu, Dodigo, Quihabi, Josu Nija, Joseph Bafile. No Nippon the town Jaloshin, Logama, Damamuda, Yashin, William, and Subiro. Ludo Dolaya Pide, Lanky, upon it, Lanky Mari, upon it, Lene, Jesabiro, Yonijare, Dilu Bioraguro, Boda, Gola, Halalo, Kovare, no? No Gola Hala, the Kuga, Mingala, Gola Hala. Toda Wanda, Iwadi Wamodana, Sida, Wadana, Odana, Isina, Tamanamodo, Mingalanka, the Didi. Manoda Bati, Wizard Jawa, Arosinti, Ida Mingala, Gola Hala, Nama. Toda Wada, Iwa, Diva, Toda Wada, Yama, Dodi, Belia. Manodana, Satan, Ludaru, and Sita, Gonya, the Wadi, Jagoni, Vivet. Vadana, Udana, Isiena, the Senate, Jola, Lumio, Dodo, Jinga Galanai. Dama Dambuda, Dama Dambuda, Piachini, Mingala, Diadogo, Getitani, Hojabada, Sosoma, moving like that. Indi Ido, Lay, Manoda, Betel, Ludo, Dwalaya, Lanky Matnight. Wizard, the one